မင်္ဂလာပါကျွန်တော်နာမည်ကတော့ထိုးပြီပါကျွန်တော်ဒီနေ့မှာတော့ Minecraft ဒါပေမဲ့အတူတွေကိုကျွန်တော် rating ပေးသွားမှာဖြစ်ပါတယ်ဒီအတူတွေထဲမှာကျွန်တော်အကုန်လုံးဖော်ပြပေးထားမယ်ပေါ့နော်ဒေါင်းရေးတာအစအကုန်လုံးဖော်ပြပေးထားမယ်ပြီးတော့ဒီဗီဒီယိုကကျွန်တော်ရဲ့အမြင်သက်သက်ဖြစ်တဲ့အတွက် brother တို့မတူညီရှိလို့ရှိရင်လည်းအောက်က comment မှာဝင်မှတ်သွားလို့ရပါတယ်ဒါဆိုရင်ဗီဒီယိုလေးကိုစရအောင်ကဲပထမဆုံးကြည့်ရဲ့နာမည်ကတော့ Master Block Craft Play Store မှာရိုက်ရှာလို့ရတယ် Okay ဒီမှာက3မျိုးပဲပါတယ် Survival Creative နဲ့ Adventure မှာဆိုရှင်တော့အများကြီးပဲဟာမိုက်တော့မိုက်တယ်နော်ဆိုတော့လည်းသူတွေမစိုးကျွန်တော်ဒီဟာလေးကိုပြီးမှ rating ပေးမယ်အဲဒါ creative ပဲတော့ကြည့်တိုင်းမယ် Survival ချလိုက်မယ် Survival Play ကဲဂိမ်းနဲ့ဝင်ပြီဆက်ဆောင်ကြည့်လိုက်ရအောင် A few moments later ကဲအားလုံးပဲဂိမ်းနဲ့ရှောက်လာပြီဆိုတော့ဘာမှတော့လုပ်စရာမရှိဘူးကဲဒီလေးပဲခုတ်ကြည့်တယ် graphic ကတော့ဆိုးလည်းမဆိုးပါဘူးလေ bro what the hell ဟောငမိုင်းလားဟုတ်လားငမိုင်းလားဟုတ်တယ်ဟာငမန်းပါတယ် what the hell ဒီကတကယ် survival ဟာ okay ဆိုးတော့မဆိုးပါဘူးတော့မတူတော့မိုက်တော့မိုက်ပါတယ်ကဲ inventory ရချက်ကြည့်တယ်ပဲဆိုရှင်ကမိုက်တယ်ဆိုဝါတော်လေးမိုက်တယ်ဒီဟာတော်လေးကြည့်လို့ကောင်းတယ်ဗောနော်ပြည့်ဆိုမှဆိုတော့ရပါတယ်ဆော့ပြုတ်ပါတယ်အဲ့ဒီမှာ lava bucket ကြီး water bucket ကြီး milk bucket ကြီးရမယ်ပါတော့ပါတာဒါကြီးကိတ်မှုတွေလည်းပါတယ်ဒါကြီးလည်းပါနော်ဘယ်ရောက်သွားလဲမသိဒါ shot of inventory ဒီမှာ okay ဒီမှာကတပါကြီးတော့တပါကြီးတော့ရင် bro ice ကိုအလိုလိုရှာလို့လားဟာwhat လာပါအတုံးလိုက်ကြီးတော့ရှုပ်လို့မရဘူးဟာကဲပါထားပါတော့ Minecraft အတူဆိုတော့လက်ခံပြီးလို့ရပါတယ်မှန်တကားပါတယ်တော့ရှုပ်လို့မရမှန်တကားပါတယ်firewall ပါတယ် Elytra လေးပါလိုက်ပါလားခါရပြီးတော့ bro gaming chair တွေပါပါတယ်ဟာမိုက်လိုက်ရဝါမိုက် furniture တွေလည်းပါတယ်ဟုတ်ကဲ့ furniture ကိုခေါ်ရမယ်မိုက်ဒီဟာလေးမိုက်တယ်မစိုးကဲဒီတော့ကျွန်တော် creative မှုပြောင်းလိုက်ပါမယ်တပ်ပါဆန် first person ကိုတူပြောင်းလို့ရတယ်နော် Minecraft လို့မဟုတ်ဘူးဒီကနေပြောင်းလို့ရတယ်မိုက်တယ် setting ထဲမှာကျွန်တော် creative မှုပြောင်းရအောင်ကောင်းပြောင်းလို့မရဘူးက creative မှုကကဲဒီတော့ game နဲ့ပြန်ထွက်လိုက်မယ်ပြန်ထွက်ပြီးပြောင်းလိုက်ပါပေါ့ creative okay creative ဆက်ဆိုကြည့်လိုက်မယ်ကဲ creative game နဲ့ရောက်လာပြီပြန်လို့ရမယ်ဆိုဟုတ်ပြီသူကလည်းသူမဆိုမိုက်တယ်ဒီလိုချရတော့ကြတော့ okay မိုက်တော့မိုက်တယ်ကွာဒါမစိုးတဲ့တဲမှာပါတယ်မာလို့မိတယ် separate နဲ့ပြေးလို့မရဘူးလားဒီတိုင်းပဲထင်ပါတယ် join state ကြီးကအဲ့ဒါတိုင်နေပါလားမဆော့ချင်ဘူးသိပြီးတော့ကဲအပင်နေပါလေရှိမယ်ရှူခင်းနေပါလေ bro နေလုံးကြီးကဘလူကြီးတော့ကွာထိုးရှူကြီးအတောင်းလိုက်ကြီးတုတ်ထားကြနေမသိဟာစိုးလိုက်တယ်နေလုံးကြီးကြည့်ပါအကွာစိုးလိုက်တယ်ထိုးရှူကအတောင်းလိုက်ကြီးတကယ်ဆိုးဒီကောင်မိုက်တယ်ကဲဒီတော့ overall rating နဲ့ကျွန်တော်ဒီကောင်ကို7 out of 10ပေးပါတယ် okay နောက် game လေးကိုဆက်ကြည့်လိုက်အောင်ကဲနောက်တစ်ခဲရဲ့နာမည်ကကြတော့ crafting building ဘာဆိုလဲပဲ crafting building လို့ပဲခေါ်တာပါကျွန်တော်ဒီမှာပြထားတယ်ဒီမှာ tutorial ရှာကြည့်လိုက်အဲ့ဒါဆိုရမယ်ကဲသူကဘာရှိမလဲဆိုတော့ create ဒီလိုလုပ်လို့ရတယ်ကွာmap ကိုယ်တိုင်ရွေးရမှာကွာဒီကောင်ကcave တွေပါထားလိုက် okay
warning ရထားတော့ create war 1နဲ့သူ survival ဆော့လို့မရဘူးလား survival ဆော့လို့မရဘူးလား brother ကဲပါစားလိုက်ပါနည်းနည်းရကြာမယ်ထင်တယ် skip A few inches later. လိုက်အောင် brother ဒီ game တော်တော်ကြာတယ်ဒီ game လုတ်တဲ့နေရာမှာအကြာဆုံးပဲ wall လုတ်တဲ့နေရာမှာအကြာဆုံးပဲလုံးဝစိတ်ပြက်စရာကြီးအောင်မလေး365ရက်လောက်စောက်ပြီးရတော့ရသွားပြီနောက်နေရလားဘသူကအဲ့လိုကြီးပြေးချင်မှာတော့ဒါကြီးနှင်းလေးကွာမကြည့်ပါဘူးလမ်းလျှောက်တာယူတယ်ကြည့်ပါဦးစိုးလိုက်တယ် okay first person third person Superman bro I'm Superman bro shit what the hell man Superman ဖြစ်နေပြီဒုက္ခပဲအေးပါကွာသူကသဘောပေါက်ပြီသူ Superman လို့တွားတာ Superman လို့တွားတာပေါက်ပြီ okay တော်တော်လေးတော့ဆိုရယ် graphic နေထားပါညာတော့ရှေ့ပါရွာသားလားဒီရန်ရှောက်ရယ်ဆိုးလိုက်တယ်ဟိုကအိုးအရင်ခက်ကခေးကြီးပြန်ဆော့နေရတယ်လို့ပဲဖိုက်ကြီးကတမျိုးကြီးပဲတော်တော်လေးကိုဆိုးတယ်အောက်ကဘိန်းတက်ထားတယ်လို့မသိသွားနေတယ်ပုံစံကြီး What the fuck ကဲဒီကေကိုကျွန်တော်ဆက်မဆော့နိုင်တော့ဘူးเนาะတော်တော်လေး micro တောင်ဆက်ဆော့ခြင်းသိမရှိတော့ဘူးကျွန်တော်ကဲဒီကေကိုအလုပ်ပါ3 out of 10ပဲပေးပါမယ်နောက်တစ်ခေတ်ဘာသာတော့လှုပ်တဲ့နေရာကို show เนาะကျွန်တော်ကြိုပြလိုက်တာပါလှုပ်တဲ့နေရာကို show လိုက်အောင် bro အပေါ် micro ထားသားပါလိုက်ပြီးပြီလေးတာ micro ပဲ oh shit နောက်နေရတော့မဟုတ်ပါဘူးเนาะဟာ webcam နဲ့ဒီကောင်ကျတော့ mini craft build လို့ခေါ်တယ်ပေါ့နော်ဒီမှာပြထားလို့ရှာလို့ရပါတယ် webcam နဲ့အဲ့ micro ကြီးပဲလေဟာ sure brother အဲ့ဒါ micro ကြီး oh shit တကယ် copy ထားတာကွာဒီကောင်ကြီးကtrend of achievement အေးပါကွာ trend of achievement resort ပဲဒီ texture ပဲဒီထည့်လို့ရတယ်ဟာစိတ်ညစ်စရာကြီးကွာ global resort တဲ့စီထည့်လို့ရမယ်ဒါအရင်တော့ပုံစံ micro ကဒါအရင်တော့ UI ပုံစံပေါ့နော် experiment နဲ့ဖွင့်လို့ရမယ်ဆို copy တာလည်း copy ပေါ့နော်အဲ့လိုကြီးကြတော့မဟုတ်သေးဘူးလေ micro အတိုင်းပဲဘာမှမပြောင်းလဲဘူးဘော်ရအောင်ပြတ်တွေ့ကြမယ် A few moments later. ကဲဝေါ်တဲ့ကိုရောက်လာပြီဆိုတဲ့နဲ့ Minecraft အတိုင်းကိုတွေ့မြင်ရမှာဖြစ်ပါတယ်ဟုတ်ပါတယ်တကယ်ကို Minecraft ပါပဲစိတ်လည်းညစ်ပါတယ်ဒါ update တယ် so touch တယ် so land တယ်ခန့်တယ်ဒါတွေမပါသေးဘူးကွာဒီ update ကဘယ်လောက်တော့ကြာမလဲဆိုလို့ရှိရင်ဟိုးအရင်တော့ဆော့ခဲ့ 1.70 လောက်ကိုတော့ကြာမယ်ထင်တယ်ဒါတော့ update အောက်နေပြီဒါပေမဲ့တော်တော်ဆိုးတယ်ကွာ update ကလည်းအောက်သေးတယ်ပြီးတော့ copy gain လည်းဖြစ်တယ် copy gain ကိုပြောတော့ပါဘူး update အောက်တာကြီးတော့တော်တော်ဆိုးတယ် okay ကျွန်တော်ဆက်ကြည့်လိုက်ဝါရန်ပါမလားဝါရန်မပါဘူးဆိုလို့ရှိရင်ဝါရန် spawn app ပေါ့နော်အဲ့ဒါမပါဘူးဆိုလို့ရှိရင်ဒါ 1.90 အောက်ဖြစ်ပုံရသွားပြီ glow squad တဲ့ဝါရန် Revenger squid ဟာလေဟုတ်တယ် bro ဟွာရမပါဘူးဒါ 1.90 ရဲ့အောက် version ပေါ့နော် okay တော်တော်လေးတော့အဆင်ပြေပါတယ်ဒါပေမဲ့လည်းကျွန်တော်ဒီခဲကိုသိမကြိုက်ဘူးဘာဖြစ်လို့ဆိုတော့ version တာနေလို့ဗျဒီခဲကို overall rating အနေနဲ့ကျွန်တော် 5 out of 10 ပေးပါတယ် yeah မစိုးလို့ထင်ပါတယ်လောက်ကြတော့ဟိုပထမဆုံးဆော့တဲ့ game ကမှတော့တယ်နေသူဟုတ်သေးတယ်
သူငမန်းနေပါလေပါသေးတယ်စကနေချာပေါ့သူ့ရဲ့ game စကနေချာပေါ့ game ချဲတွေပါလေပါတယ်သူပစ္စည်းနဲ့သူပေါ့ဒါကြီးကလောက copy ထားတဲ့အပြင်မှာ copy လဲကောင်းမ copy လေကွာမင်းက 1.80 အောက်ကြီးကိုတွားပြီး 1.90 အောက်ကြီးကိုတွားပြီး copy တာဟုတ်ကဲနောက်တစ် game မှာဆက်တွေ့ကြမယ်ဟုတ်ပါဦးခုနကလိုပဲလာအောင်မယ်နဲ့တူတယ်ဟာစင်ရင်စရာကြီးဟဲ့စိုင်းရင်တော့ဟာ Microsoft account ရရလားဟာ What the hell man နောက်နေတော့ဘော AD ရောတက်တယ်မကြည့်တာတော့ AD တော့ကြည့်တာတော့ကဲ AD ကြည့်ပြီးတော့ပေါ်လာရင်ပုံစံကြီးကဒီလိုကြီးပါဒီရဲကိုစောချင် internet လေးဖွင့်ထားဘေးရှိမရှိရပါတယ်ကဲဒီတော့ all လေးထဲဝင်ကြည့်လိုက်ဟာအဲ့ AD တက်ပြဟိုသေးဘူးအဲ့လောက်ကြည့်ချင် AD ကြည့်ပြီးသွားပြီဆိုတော့ဒီမှာကြည့်လိုက်ကျွန်တော်ရဲ့အရင်တော့ wall တွေပြန်ရလာတဲ့ရှိုးလိုက်ဗျာ2023တော့စောထားရဲ့ wall ဟာတက်ပြန်ပြီကွာကဲကြည့်ကြပါဦးဗျာ AD ကိုလုံးဝစွတ်ကြည့်ခိုင်းနေတာကျွန်တော်စိတ်ညစ်လိုက်တာဗျာအော်အေးပါကွာဘာမှလည်းနှိပ်လို့မရဘူးစိတ်ညစ်ဖို့ကောင်းပါတကယ်ဒါပေမဲ့ bad guys ဒီ game ကတော်တော်ဆော့လို့ကောင်းပါတယ်ကျွန်တော်တစ်ခါဆော့ဘူးပါတယ်ဒီ game ကိုမိုက်ပါတယ်လို့က AD ပြဿနာကြော်လို့ရရင်တော့စမ်းဆော့ကြည့်တယ်ပေါ့နော်ဒီကောင်က Minecraft version အတိုင်းနဲ့ထွက်ထားတယ်ဆိုတော့ဒီကောင်ကို AD ပြဿနာကြောင့်မဟုတ်လို့ရှိရင်ကျွန်တော်10 out of 10ပေးရမလို့ဒါပေမဲ့ AD ပြဿနာကြောင့်9 out of 10ပဲပေးလိုက်ပါမယ်အားလုံးပဲဒီဗီဒီယိုကကျွန်တော်အမြင်နဲ့တက်တာဖြစ်ပါတယ်တကယ်လို့ brother တို့တူညီယာရှိလို့ဝင်ထောက်ပြချင်တာရှိလို့ရှိရင်လည်းအောက်က comment မှာဝင်မှတ်ပေးတတ်ပါအောင်အားလုံးပဲကျွန်တော်ရဲ့ channel လေးကိုလည်း like and subscribe နှိပ်ပြီးတော့စုံလေးကြည့်ပြီးတော့လည်းကျေးဇူးတင်ပါတယ်အားလုံးပဲ bye bye